KMU တမ္မာတင့်နဲ့တမ္မာငါမဲစီထာစစ်ကောင်စီစခန်းကိုတဲ့သိမ်းနိုင်ခဲ့ပြီးတော့စစ်ခွေးပေါင်း9កောင်သေးတယ်တနတ်9လက်အလူကန်ရရှိလိုက်တယ်ပေါ့နော်ဆိုတော့တနတ်9လက်အလူကန်ရရှိတယ်ဆိုတော့ဒါအရန်ဝတ်တာစရာကောင်းတဲ့သတင်းတစ်ခုပေါ့နောက်တစ်ခုက KMU တမဟာသုံးနေမြေမှာတဲ့စစ်တပ်ရဲ့စခန်း၄ခုကိုတပြိုင်နက်တည်းတိုက်ခိုက်ခဲ့တယ်တဲ့စခန်းနှစ်ခုကိုတော့ရှင်းရှင်းလင်းလင်းခြေမုံနိုင်ခဲ့တယ်စစ်တပ်ကဒုတိယမှုအပါဝင်စစ်ခွေး16កောက်ထေသွားခဲ့တယ်လက်နက်ခဲရမီးကြောက်တွေများစွာတိမ့်စီရမိတယ်ဒါကလည်းပဲအရန်ကောင်းတဲ့သတင်းအကြောင်း KNU တက်မှာ1တက်မှာ5တက်မှာ3နေပြည်မှာစစ်ခွေးတွေအများကြီးတည်ဆုံးခဲ့တယ်လက်နက်ခဲယံမိကြောက်တွေအများကြီးတင်စီရမိတယ်စစ်ခွေးတွေရဲ့စခန်းကိုလည်းခြေမုံနိုင်ခဲ့တယ်ဒါ KNU တက်မှာ1နဲ့တက်မှာ3တက်မှာ5နေပြည်တွေအတွင်းမှာဖြစ်တယ်ပေါ့နော်နောက်တစ်ခုကပဇီကြီးကျေးရွာကိုစစ်ခွေးတွေကဧပြီလ20ရက်နေ့မှာလေကြောင်းနဲ့ထပ်မံပြီးပြစ်ခတ်တိုက်ခိုက်ခဲ့တယ်အဲဒီမှာစစ်ခွေးအချင်းချင်းမှားချမိရဲ့လေတက်စစ်ခွေးပေါင်း20နီးပါးတည်တယ်စစ်ခွေး10កောင်ကျော်ဒဏ်ရာရတယ်ဟုတ်လို့စဉ်းစားကြည့်နော်ပစီကြီးကျေးရွာကိုဧပြီလ17ရက်နေ့တုန်းက3ချိန်တိတိတရထဲနဲ့ဘုံကျဲတက်ဖြတ်ခဲ့တယ်ပြည်သူပေါင်း200နီးပါးသေဆုံးခဲ့တယ်100နီးပါးဟာဒဏ်ရာရရှိခဲ့တယ်နောက်ဧပြီလ20ရက်နေ့မှာထပ်မံဘုံကျဲတယ်ဩစစ်ခွေးအချင်းချင်းဘုံကျဲမိတယ်စစ်ခွေးပေါင်း20နီးပါးတိတ်ဆုံးခဲ့တယ်စစ်ခွေး10កောင်နီးပါးဟာဒဏ်ရာရရှိခဲ့တယ်စုစုပေါင်းစစ်ခွေး30နီးပါးပေါ့ဝိဆိုတာဝိဆိုတာအကြကြီးတော့မခံဘူးဝိဆိုတာတစ်ဖက်ပဲကြားတယ်ဝိဆိုတာတစ်ဖက်အတွင်းမှာကိုစစ်ခွေးအချင်းချင်းလေတက်နဲ့မှားပြစ်မိတယ်မှားချမိတယ်စစ်ခွေး30နီးပါးတေဆုံးတယ်ဒဏ်ရာရတယ်အဲ့ဒါလက်ရှိပြစ်ဆုံးပံမှာကိုဒီတပတ်အတွင်းမှာကိုဝစ်ပြန်လဲတာဟိုတို့သေငရဲပြည်ကိုစောက်ထိုးကြတယ်ဟိုတို့ခဏခဏပြောနေတယ်စစ်ခွေးတွေသေဘယ်ပြည်ရောက်လဲငရဲပြည်ရောက်တယ်ဘာအဝေးစီငရဲကြီးရဲ့ဘေးမှာရှိတဲ့ပရာဇိတငရဲပြည်ကိုရောက်တယ်အရန်ကြောက်စရာကောင်းတယ်နော်အရန်ကြောက်စရာကောင်းတယ်စစ်ခွေးတွေဟာသူတို့လောက်တဲ့သူတို့ကျူးလွန်တဲ့အာကုတုကံတွေဟာတပတ်တောင်မခံမှုချက်ချင်းကိုဝတ်ပြန်နေတာနောက်တစ်ခုကထားဝယ်ရေကားလမ်းပေါ်မှာရှိတဲ့စစ်ခွေးတွေရဲ့ဖျားမဲ့စစ်စီရေးဂိတ်ကိုတဲ့ပီရီယက်တရားဝင်ရောက်စီးနှင်တိုက်ခိုက်တာစစ်ခွေးပေါင်း15កောင်ထပ်မနေပေဆုံးပြည့်စီခဲ့တယ်နောက်တစ်ခုကနေဝင်းနဲ့အတန်းရွှေကိုအားကြပြီးတော့ကာကျုပ်ဖြစ်ချင်းခဲ့တဲ့ရုရှားပြန်ကြီးမြတ်ဒုဗိုလ်မှူးကြီးမြတ်မင်းထွန်းဒုဗိုလ်မှူးကြီးမြတ်မင်းထွန်းဟာနေဝင်းနဲ့တန်းရွှေကိုအားကြပြီးတော့ကာကွယ်ဦးစီးချုပ်ဖြစ်ချင်ခဲ့တာရုရှားပြန်ကြီးပေါ့နော်
ဒုဗိုလ်မှုကြီးဆိုတော့ယာဓုကနည်းနည်းနော်ကြီးမဟုတ်ဘူးအေးပီရိယတ်တည်းရဲ့လက်ချက်နဲ့အခုတော့ပေဆုံးသွားရပြီတေဆုံးသွားရပြီကာကြုတ်တောင်ဖြစ်မသွားရရှာဘူးကာကြုတ်တောင်ဖြစ်မသွားရရှာပြီးသူကိုအကြမ်းဖက်တယ်ပြည်သူကိုမရေကျင်တယ်ပြည်သူကိုတက်ဖြတ်တယ်ပြည်သူကိုအနိုင်ကျင့်တယ်ပြည်သူကိုဖမ်းဆီးတယ်ထောင်ချတယ်အာနာရှင်ကအာနာယုကတကောင်နဲ့ကျွန်ယူတွေများလို့ဖုံးဖုံးတို့မြန်မာနိုင်ငံကြီးကအခုလို့ဒုက္ခရောက်နေကြတာကြီးလိုက်လေတမိုင်းအဆက်ဆက်ခေဆက်ဆက်အာနာရှင်နေဝင်းကတကောင်နဲ့အာနာရှင်သောမောင်ကလည်းတကောင်နဲ့အာနာရှင်တန်းရွှေကလည်းတကောင်နဲ့အာနာရှင်ခင်ညုံကလည်းတကောင်နဲ့အာနာရှင်သိမ့်စိန်ကလည်းတကောင်နဲ့အာနာရှင်မင်းအောင်လိုက်ကလည်းတကောင်နဲ့ဒါပေမဲ့ကောသလအိမ်မက်16ချက်ထဲကလူကြီးမဲတကောင်ရဲ့ဘေးမှာရွှေဟင်းသာရီဝိုးရံနေကြတယ်အဗဒံမတန်ဖိုးကြီးတဲ့ရွှေဟင်းသာတွေဟာတန်ဖိုးမရှိတဲ့ရုပ်ဆိုးအကြီးတန်တဲ့ကြီးကရဲ့ဘေးမှာတပည့်ခံနေကြတယ်လုံယိုကြီးယူပေးထားရတယ်အခကျင်းငွေယူပြီးအလုပ်တွေလုပ်နေကြတယ်အခုလည်းကြည့်ခက်ဆက်ဆက်နေဝင်းလိုလူမိုက်လူရုံးမှာသောမောင်လိုလူမိုက်လူယုံမှာတန်းရွှေခင်ညွတ်လိုလူမိုက်လူယုံမှာသိမ့်စိန်လိုလူမိုက်လူယုံမှာမင်းအောင်လိုက်လိုလူမိုက်လူအဲ့ဒီလူမိုက်လူယုံမှာရဲ့ဘေးမှာကျုံယူတွေဘဝင်ယူတွေเนาะခေပညာတက်ပါတယ်ဆိုတဲ့ဒီကျုံယူဘဝင်ယူတွေကကြီးကန်းရဲ့ဘေးမှာရွှေဟင်းသာတွေဝါရထင်ကြတာဒါကြောင့်ကြုံယူတွေအများကြီးပဲကြုံယူတွေအများကြီးပဲအခုလေတက်ကကောင်းနေလဲပဲကြုံယူတွေအဲ့လိုကြုံယူယူနေလို့လဲအာနာရှင်ခိုင်းသမျှပြည်သူကိုရရဆက်ဆက်ဘုံချက်တက်ဖြတ်နေတာကြီးတက်ကကောင်းနေလဲပဲကြုံယူတွေအကောင်အဆိုးနားမလဲဘူးပြည်သူကသူတို့ကိုသမင်းကြွေးရမယ်လည်းသူတို့မသိဘူးလစားပေးရမယ်လည်းမသိဘူးနေစရာစားစရာပေးရမယ်လည်းသူတို့မသိဘူးအဲ့တော့သမင်းကြွေးတဲ့လက်ကိုဒီခွေးယူတွေကပြန်ကြိုက်တာအမှန်တော့ကြုံယူတွေဒီကနေ့တော့ကြုံယူတွေဟာပယုံလုံးလိုပဲလုံးပါပါလာခဲ့ကြပြီเนาะရုရှားပြန်ကြုံယူတွေအခုတနေ့တနေ့ဘူမှုကြီးတွေဘူကြီးတွေတက်ရင်မှုတွေတေလိုက်တာတေလိုက်တာဆိုမြင်မကောင်းတေလိုက်တာတေလိုက်တာဆိုမြင်မကောင်းဒါကြောင့်ပီရီယက်တွေရဲ့လက်ချက်နဲ့နေဝင်းနဲ့တန်းရွှေကိုအားကြခဲ့တဲ့ကျုံယူကြီးဒုဘုံမှုကြီးမျက်မင်းထွန်တေဆုံးသွားခဲ့ပြီနောက်တစ်ခုကစစ်ကောင်စီရဲ့တရားမဝင်ပြည်တော်စုရွေးကောက်ပွဲကော်မရှင်ဒုတိယညွှန်ကြားရေးမှူးချုပ်ဒုတိယဗိုလ်မှူးကြီးနဲတဲ့ရာမှူးမှုမဟုတ်တော့ဒုတိယဗိုလ်မှူးကြီးဒုတိယဗိုလ်မှူးကြီးဆိုတော့ရာထူးကြီးကအကြီးကြီးပဲဆိုင်းကျော်သူရန်ကုန်မှာ PDF ရဲ့လက်ချက်နဲ့သိဆုံးသွားခဲ့ပြီ။အေးကြီးမဲကြီးမိုက်ကိုခစားနေတဲ့ဝန်းရံနေတဲ့ဒီဘောမဟင်းသားတွေပေါ့ဗျာဘောမဟင်းသားတွေကြုံယူတွေအာနာရှင်စစ်ခွေးမိစ္ဆာအပေါင်းပါတယ်တနေ့ကိုတယောက်ပြီးတယောက်တယောက်ပြီးတယောက်သူတို့ပြည်သူတွေရဲ့ဝကြွေးတွေနဲ့ပဲအခုသူတို့ဝကောင်းကောင်းလည်နေကြပြီတနေ့တနေ့ကိုဗိုလ်မှူးကြီးတွေဗိုလ်ကြီးတွေပီရီယက်တွေရဲ့လက်ချက်နဲ့ငရဲပြည်ကိုကြွကုန်ကြပြီပေါ့နော်ငရဲပြည်ကိုကြွကုန်ကြပြီ
နောက်တစ်ခုကမန္တလေးမြို့မှာရှိတဲ့စစ်ကောင်စီရဲ့တရားဥလီတက်ဒုံးနေနဲ့တိုက်ခိုက်ခံရမှာကြောက်လို့တဲ့အခုဘာလုပ်နေလဲဆိုရင်အဲ့ဒီလီတက်ထဲမှာရှိတဲ့ဖရာဇေဒီတွေဘိုးဘိုးကြီးရုပ်ထုတွေကိုကတော့ပွဲပေးပြီးတော့ရရရာချီနေကြတယ်တကက်ကိုစိုးလိုက်မိုက်လိုက်တဲ့ကောင်လေးပြီးသူကိုကြတော့ခလေးတော်မချမ်းဘူးအဖိုးကြီးဖွားကြီးတော်မချမ်းဘူးဖုံးကြီးဒီလက်ရှင်တော်မချမ်းဘူးဖုံးကြီးကြောင့်ဖခင်အဆရှိတဲ့သာသနာ့ကသာသနိကအဆောက်အဦတော်မချမ်းမဲနဲ့လေရင်နဲ့ရရဆက်ဆက်ကိုမညာမတဘုံကြီးခဲ့တယ်။ဟောအခုတို့တရားဥလီတက်ကိုပြစ်ခတ်တိုက်ခိုက်ခံရမှာကြတော့တို့အိမရမကြောက်တယ်။နော်တစ်ဖက်မှာပြည်သူကိုရရဆက်ဆက်မညာမတဘုံကြီးတက်ဖြစ်တယ်။တစ်ဖက်မှာကြတော့တို့တရားဥလီတက်တိုက်ခိုက်ခံရမှာကြောက်လို့တဲ့။ဩဘုံဘုံရုပ်ထုတွေကိုကြော်ပွဲပေးပြီးရရရချီတယ်။ဖျားဆင်းမှုတော်တွေကိုကြော်ပွဲပေးရရရချီတယ်။တို့အာနာရှင်အကြံဖက်ခွေးတလိမ့်ဆန်လူရုံးပါတွေကိုကာကွယ်ပေးတဲ့ပတ်ကရုံနှစ်ကရုံချွဲကရုံတွေကိုလေတထဲပင့်ပြီးတော့မေတ္တာတွေပို့တဲ့ပိဋိရွက်ခိုင်းနေဒါလည်းပဲတို့သေဘေးကလွတ်မယ်လို့တို့ထင်နေကြတယ်ဒါလည်းပဲတို့အပြစ်ကလွတ်မယ်လို့တို့ထင်နေကြတယ်ဒါလည်းပဲတို့ငရဲကလွတ်မယ်လို့တို့ထင်နေကြတယ်ဒါပေမဲ့တို့ထင်သလောက်လောကကြီးကကြာရှည်မခံပါဘူးကြာရှည်မခံဘူးနောက်တစ်ခုကအခုနောင်ချိုမြို့နယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေတယ်ဒါမှမဟုတ်ပြည်သူတွေလည်းသိတယ်ကြားတယ်အခုအဲ့ဒီနောင်ချိုမြို့ရဲ့တိုက်ပွဲရဲ့ရလဟာအမတမတရင်ကောင်းပဲစစ်ခွေပေါင်း120ကျော်ထိကိုအခုသိသွားပြီဒါဒဏ်ရတဲ့စစ်ခွေတွေမပါသေးဘူးနော်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့တိုက်ပွဲမှာစခွေပေါင်း120ကျော်သေသွားပြီအဲ့ဒီတည်းမှာဘိုလ်ကြီးတွေဘိုလ်လေးတွေတက်ရင်မှုတွေတောင်ပါတယ်စခွေတွေကစစ်မတိုက်တဲ့ဘူးအခုစစ်တိုက်တဲ့ကောင်တွေကလည်းအကုန်သေးကုန်ပြီပြည်ဦးလွင်သွားကြည့်စခွေတွေမရှိတော့ဘူးမော်လမြိုင်သွားကြည့်စခွေတွေမရှိတော့ဘူးမန္တလေးသွားကြည့်စခွေတွေရန်ကုန်သွားကြည့်စခွေတွေမရှိတော့ဘူးမိတ်ဒီလာသွားကြည့်စခွေတွေမရှိတော့ဘူးတကယ်လုံးပြောင်းကုန်ကြပြီတကယ်လုံးပြောင်းကုန်ကြပြီစစ်ခွေးတွေကအခုဟာလောက်ထားတဲ့စစ်ခွေးတွေကိုရှေ့တန်းပို့ပို့တယ်မြတ်အကုန်သေးတာလीသူတို့မှာတနတ်တွေရှိတယ်ကြီးစံတွေရှိတယ်လက်နက်အကောင်သားတွေရှိတယ်ဘလောက်ပဲရှိရှိသူတို့စစ်မှမတိုက်တတ်တာသူတို့ဘယ်နေရာကိုသူတို့စစ်တိုက်ဘူးလို့တော့ဟိုရှိရှိတုန်းကကရင်နဲ့စစ်ဖြစ်တယ်ဒီလိုပဲပြည်သူကိုမီးရှို့တယ်တပ်ဖြတ်တယ်လေရင်နဲ့ဘုံကျဲတယ်အဲ့တော့ကရင်တွေကလက်နက်ချရှုံပေးလိုက်တယ်စစ်တိုက်တာမဟုတ်ဘူးပြည်သူကိုလှုပ်လို့ရခိုင်နဲ့စစ်တိုက်တယ်ပြည်သူကိုနှင်းဆဲတယ်တပ်ဖြတ်တယ်ဖမ်းဆီးတယ်မီးရှို့တယ်လေရင်နဲ့ဘုံကျဲတယ်အဲ့တော့ရခိုင်နေကသူတို့ကိုအရှုံးပေးလဲရတယ်ကချင်နဲ့စစ်ဖြစ်တယ်ဒီလိုပဲအဲ့တော့ဘယ်တိုင်းသားကမှပြည်သူကိုထိခိုက်မှာဆိုလို့စစ်ခွေးတွေနဲ့စစ်ရှင်မတိုက်ကြဘူးတကယ်တော့ဘာလို့ပြန်ကြားတယ်ပဲစစ်ရှင်မတိုက်ရတာပုံစစ်ခွေးတွေကအင်မတန်မှယုံမာတယ်ကောက်ကျစ်တယ်မိုက်ရိုင်းတယ်သူတို့မှစစ်နဲ့ပတ်သက်တဲ့စီမင်းဥပဒေဘာမှမရှိ
စဖြစ်ပြီဆိုတာနဲ့ပြီးသူကိုဖမ်းလိုက်တယ်ပြီးသူကိုတတ်လိုက်တယ်ပြီးသူကိုမီးရှို့လိုက်တယ်ဒါဆိုရင်တိုင်းရင်းသားတွေဘာမှလုပ်လို့မရတော့ဒါကြောင့်တမိုင်းအဆက်ဆက်စစ်ကွေးတွေကစစ်မတိုက်တဲ့စစ်မတိုက်တဲ့တော့ဘူးစစ်ကွေးတွေ